တန်းနေတော့ဝင်စည်းလာပြီနောက်ပိုင်းဒီတက်မကတဲ့ဟိုတမဌာနာချုပ်တို့တိုင်းဌာနာချုပ်တို့အဲ့ဒါမျိုးတွေဝင်စည်းခံမှုအသေးကြပြီးသားပါချီလင်တက်ရဲ့တကယ်ဒီအမာခံပေါ့နော်အဲဒီ main base ပေါ့နော်ဒီဌာနချုပ်လို့ဟာမျိုးကိုကျွန်တော်တို့ကဝင်ရောက်တိုက်ခိုက်ဖို့ဆိုတာကလွယ်တဲ့ကိစ္စမဟုတ်ဘူးပေါ့အဲဒီလိုလွယ်တဲ့ကိစ္စမဟုတ်ဘူးဆိုတော့ဘာကြောင့်လဲဆိုတော့ဒီသူ့ရဲ့ဘေးနံတက်တည်ရှိတယ်နောက်ပြီးလို့ရှိရင်သူ့ရဲ့ဒီ main base ဖြစ်တဲ့အတွက်ကြည်စံအလုံးလောက်ရှိတယ်နောက်ပြီးရင်တက်ခွင်းနေရှိတယ်နောက်ပြီးအဲ့လိုမျိုးဒီနောက်ပြီးလရင်ပစ်ကူတွေလည်းရှိရပေါ့နော်အဲ့လိုပစ်ကူတွေရှိနေတဲ့ဂျားတွေကနေပြီးတော့မှဒီလိုမျိုးဝင်တိုက်ဖို့ဆိုတာကအတော်တင့်ဟာမဖြစ်နိုင်ဘူးမလွယ်ဘူးပေါ့နော်အဲစစ်တပ်ကသူ့လိုပြောတယ်ပေါ့နော်ဒီလိုမျိုးဝင်ရောက်တိုက်ခိုက်ခံရမှာဘူးသူတို့ကြိုတင်ပြီးတော့သတင်းရထားတယ်ပေါ့နော်အဲ့လိုရထားတဲ့အတွက်သူတို့ဒီရရှိစစ်တီရဲမေတွေကိုသူတို့စုဖွဲ့ပြင်ဆင်တာတွေလုပ်ကြတယ်ဆိုပြီးတော့ပြောထားတယ်ပေါ့နော်အဲဒါလေးကိုပြန်ကြည့်မယ်ဆိုရင်လည်းပေါ့နော်သူတို့ဒီလိုမျိုးပြင်ဆင်ထားတာတွေလုပ်ထားတာတွေရှိတာတော့မှာကျွန်တော်ခုလိုမျိုးချိုးမြတ်တဲ့အများကြီးရအောင်လုပ်နိုင်တယ်ပေါ့နော်အဲရိုက်တန်မှုပါဝင်အဲရရှိစစ်တီရေကြာဆုံးနေသူတို့ဘက်မှာများတယ်အဲဒီတော့ကျွန်တော်ဆော့ပိုင်းကလာပါဆိုပေါ့နော်ဒီတိုင်မှုကတော့တယောက်ဖန်ခံရတယ်ဆိုပြီးတော့လည်းကျွန်တော်သိရတယ်အဲပြီးမှတော့ပေါ့နော်အဲဒီကြောင့်တိုက်ခိုက်မှုတွေကြောင့်လို့ကျွန်တော်ဆုတ်ခွာရတဲ့အခါမှာအဲဒီလိုမျိုးပြန်လွတ်သွားတယ်ပေါ့နော်အဲဒါရီယာကြည့်ရရင်ပေါ့နော်အဲဒီစစ်တပ်ရဲ့တိုက်ဆွမ်းရေးစစ်တပ်ရဲ့အခြေအနေတွေကိုကျွန်တော်အများကြီးပတ်စပ်ရတယ်ပေါ့နော်အဲ့ဒီပြည့်ကျွန်တော်တို့ကဒီလိုမျိုးတိုက်နိုင်နေတယ်ဆိုတော့ကဒါကျွန်တော်တို့ရဲ့ဒီစိတ်သက်ပိုင်းဆိုင်ရာရောနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်မှာရှိတဲ့စစ်တပ်ဟို PDF တွေရဲ့ကျွန်တော်တို့ဒီစိတ်သက်ပိုင်းဆိုင်ရာအရာရောနောက်ပြီးရင်ကျွန်တော်တို့ဒီနောက်ကဒီ supporting အရာပေါ့နော်ဒီလက်နက်ခဲယမ်းအရာရောကျွန်တော်တို့ဒီရှိနေလို့ဒါတင်တိုက်လို့ရတာဒါကျွန်တော်တို့အောင်မြင်မှုကြီးကြီးမားမားရတယ်လို့ပြောအောင်ပေါ့နော်အဲကျွန်တော်အရင်နှုံးကပေါ့နော်ဒီလိုမျိုးတက်ရင်ဌာနချုပ်ပြည်ကိုဝင်ရောက်စင်းစင်းတိုက်ခိုက်ဖို့ကျွန်တော်စဉ်းစားကြတဲ့အခါပေါ့နော်ကျွန်တော်တပ်ဖွဲ့တွေရဲ့အခြေအနေအကြောင်းလို့မဖြစ်နိုင်နေဘူးလို့ပဲကျွန်တော်တို့ကယူဆကြတယ်ပေါ့နော်အဲခုတပ်ဖွဲ့တွေကပြင်ဆင်စေကာလစုဆောင်စေကာလကျွန်တော်လေ့ကျင့်စေကာလတွေအကြောင်းလို့ကျွန်တော်ဖြစ်ဖို့ရတိုင်းတော့နည်းတယ်ဆိုပြီးတော့တွက်ခဲ့ကြတာပေါ့နော်ဒါပေမဲ့နေ့မှဖြစ်လာခဲ့ပြီပေါ့နော်ဒီခုလက်ရှိအချိန်မှာတော့ဖြစ်လာခဲ့ပြီလုံနိုင်ခဲ့ပြီကျွန်တော်တို့ဗာလဲဆိုတာပြနိုင်ခဲ့ပြီပေါ့နော်နောက်ပြန်သူတို့အနေနဲ့ထင်တာကတော့ဒီတက်လေးတော့ဝင်ပြီးတိုက်တာတော့မှဘယ်လောက်မှမရဘူးလို့ပါတော့ထင်ကောင်းထင်လိုက်မယ်ပေါ့နော်ဒါမျိုးလေသူတို့စစ်တပ်ကနေပြီးတော့မှဝါဒဖြန့်တာမျိုးတွေဆောင်ရွက်လိုက်မယ်ဒါပေမဲ့တေချာတာတစ်ခုကကျွန်တော်တို့ကဒါဒီ strategy ကြကြတိုက်သေးတာမဟုတ်သေးဘူးပေါ့နော်အဖွဲ့နှစ်ခုသုံးခုလောက်ကပဲကျွန်တော်တို့ဒီဟိုပေါင်းပြီးတော့မှဝင်တိုက်တာမျိုးပဲရှိသေးတယ်ကျွန်တော်တို့နောက်ပိုင်းကြလို့ရှင်ကျွန်တော်ရှင် command structure ရှိ command structure တွေနဲ့ကျွန်တော်ချင်းစော့ command နဲ့တိုက်ကြတဲ့အချိန်ကြလို့ရှင်တော့ဒီထက်ပိုပြီးတော့မှအစင်းမြင့်နဲ့ကျွန်တော်တို့ view fire နဲ့တိုက်လိုက်မလို့ယူစားတယ်။တစ်ချိန်နဲ့တစ်ပြန်နဲ့တိုက်ခိုက်တဲ့အခါမှာစစ်တပ်ကဘလောက်ထိအာရုံရတယ်လဲပေါ့နော်။အဲ့လိုမျိုးတိုက်ခိုက်ဖို့အတွက်ကိုကျွန်တော်ဒီဘက်အဖွဲ့တွေရတယ်အများကြီးတွက်ချက်ရတာပေါ့နော်။အဲဆိုတော့ကျွန်တော်ဒီတရင်ဟိုဝင်တိုက်မယ်ဆိုရင်နောက်ဆက်ဘယ်တရင်တွေကကျွန်တော်တို့ကိုအဲဒီကျွန်တော်တပ်ဖွဲ့တွေတိုက်နေတဲ့အချိန်မှာပေါ့နော်။သူတို့တပ်ဖွဲ့တွေကိုဘယ်လိုစစ်ကူပေးနိုင်တယ်လဲ။ဘယ်လမ်းကြောင်းတွေကလာနိုင်တယ်လဲ။ပေးနိုင်တဲ့တရင်တွေကဘယ်တရင်တွေဖြစ်မလဲ။စသဖြင့်ဒီလိုမျိုးတွေတွက်ချက်ပြီးတိုက်ကြတာပေါ့နော်။အခုကြတော့အဲ့လိုမျိုးပြေးနိုင်တဲ့တရင်နေရာစအချိန်နဲ့တကယ်နဲ့ဝင်ရောက်စီးနေတိုက်ခိုက်တဲ့အခါမှာတစ်ဖက်အဖွဲ့အစည်းနဲ့အကြဆုံးထိခိုက်နေရပါတယ်ပေါ့နော်အဲ့တော့တော့ဒလိုင်းအဖွဲ့တွေရောပြည်သူတွေအနေနဲ့ရောပေါ့နော်ကျွန်တော်တို့အခုလုံနေတဲ့အလုပ်တွေကပုံပြီးတော့ပြင်လာတယ်ပုံပြီးတော့ရှင်းဟုံကောင်းလာတယ်အောင်မြင်မှုတွေပုံပြီးရတာလေပေါ့နော်အဲ့တော့ဒီလာမယ့်နှစ်ထဲမှာကျွန်တော်တို့ပုံပြီးတော့အပြောင်းအလဲတစ်ခုစတဲ့အပြောင်းအလဲဖြစ်နိုင်အောင်အတွက်ကျွန်တော်ပုံပြီးပါဝင်ကြဖို့လိုပါတယ်ဗျအာနာသိန်းစစ်ကောင်စီရဲ့လူကြီးပိုင်းနေကြောင်းလို့မို့ကျွန်တော်တို့ဒီဒီလိုမျိုးတိုက်ဖွဲ့တွေဖြစ်ပေါ်လာတယ်ဆိုတော့လေမမေ့ဘူးနဲ့တည်လို့ရှင်တန်သလားဆိုတော့လေကျွန်တော်တို့သူတို့တွေနဲ့ဒီနေရာနဲ့တည်စီချင်ပါတော့တာထဲမှာကြံခဲ့တဲ့မိတ်ဆွေတွေငွေချင်းတွေပြောချင်တာကတော့ရှေ့ချောက်ပြီးငွေချင်းမိတ်ဆွေတွေတရားမှနားဖို့လည်းမမျော်လင့်နဲ့အသက်ပေးဖို့သာမျော်လင့်ကြတော့ကြီးကြီးအောင်အမြန်လောက်ကြပါလို့ပြောနေတဲ့တိုက်တွန်းနေတယ်